အန်တီအန်တီသားတိုက်ပွဲမှာကြာသွားပြီအန်တီကျွန်တော်ပြန်ပြောလာမယ့်စကားတန်ကိုငြိမ်ပြီးစောင့်နေမိတယ်88ဒီမိုကရေစီတိုက်ပွဲမှာအဖမ်းခံရပြီးထောင်ထဲမှာပဲခင်မွန်းကြာဆုံးသွားတယ်ဒါနှစ်ယောက်မိခင်မုတ်ဆိုးမကြီးရဲ့မျက်နှာကတည်ငြိမ်လွန်လှပါတယ်တောက်နေတဲ့စီးပွားလေးကိုချပြီးပြန်ပြောလိုက်တဲ့စကားကြောင့်အော်မင်တပ်ပြီးလေးစားစွာစိုက်ကြည့်နေမိလိုက်ပါတယ်အချိန်ချင်းလဲဥညွတ်မိပါတယ်မူဆိုးမကြီးပြန်ပြောလိုက်တဲ့စကားကဒါငယ်ကောင်အထုပ်ပိုးပြင်အခုလားတဲ့ဒီကအကိုရီနဲ့တခါတည်းလိုက်သွားမင်းအဖေတုန်းကနိုင်အောင်မတိုက်နိုင်တဲ့အာနာရှင်ကိုမင်းကိုဆက်တိုက်တာတန်းခုလက်မှာအခုကြာသွားပြီခုမင်းကလေးမင်းပခုံးပေါ်ရောက်လာပြီအာနာရှင်ကြဆုံးအောင်တိုက်ပြီးပြန်လာခဲ့အာနာရှင်စစ်တပ်ကိုအမြင့်ဖြတ်ပြီးပြန်လာမဲ့ PDF တွေကိုပြည်သူကတောင်းတောင်းဖြားဖြားကြိုတဲ့အောင်ပွဲမှာငါလဲအောင်တပြေကိုင်းပန်းကုန်းဆိုပြီးကြိုချင်တယ်ငါယောက်ျားတော်ကမကြိုခဲ့ရဘူးခုမင်းကိုယ်ကိုလည်းမကြိုနိုင်ပြန်တော့ဘူးအဖျားဆိုအတန်လေးနေနေတုံသွားတာတတိထားမိလိုက်ပါတယ်ခဏတိတ်သွားတယ်ကျွန်တော်တို့မျက်ရည်တွေဝဲနေပါပြီမျက်ရည်တုံလိုက်တာကိုဖြတ်ခနဲမြင်လိုက်ရတယ်ပြီးတော့ဆက်ပြောတယ်ငါသားငယ်ကိုတော့အောင်တပြေကင်ကြူပြီးပန်းကုန်းဆွတ်ချင်သေးတယ်နိုင်အောင်တိုက်ပြီးချင်းချင်းမမနဲ့ပြန်လာခဲ့ကြာလာငါအတွက်တော့မပူနဲ့ရွာကအမျိုးရိစီပြန်နေလိုက်မယ်လို့ပြောပြီးအိတ်ခမ်းတဲ့ဝင်သွားလိုက်ပါတယ်ကျွန်တော်ထွေးနေမိတယ်တမိသားစုလုံးခံယူချက်ပြင်းလိုက်ကြတာအာဇာနည်မျိုးတွေပဲလို့စဉ်းစားနေတော့တက်ကြွစွာပြောလိုက်တဲ့အတန်းကြောင့်အတွေးပြတ်သွားတယ်ကဲအခုကျွန်တော်ပြီးပြီသွားကြစို့တဲ့နိုင်ငံတွေကိုဘာလို့အမိနိုင်ငံတော်ဆိုပြီးတင်စားပြောဆိုကြတယ်ကျွန်တော်ခုနားလည်လိုက်ပါတယ်ပြီးဆက်ရည်တယ်စွန့်လို့ရည်တယ်အနစ်နာခံရည်တယ်ကြာဆုံးသွားတာထက်ပိုပြီးငွေထုတ်ပေးနိုင်တယ်ကျွန်တော်မျက်ရည်ကျမိတယ်ဗျာခုထိမဆိုင်သလိုနေနေကြတုံးလားစာရေးသူအားလေးစားလျက်ထောက်ဖို့ပြည်သူများအနေနဲ့လဲစီရင်ချီနေပုံမတက်မလာမှုနဲ့မိုးရွာတီရောက်လာမှုတို့ကြောင့်ပုံမှန်ထပ်ပူပြီးထောက်ပို့ပေးချဖို့ကိုလည်းကျမတို့စပိုပီဒီအန်အင်မြန်မာမှတိုက်တွန်းလိုက်ရပါတယ်ရှင်